မြမသမိုင်းမှာနေချက်တော်လည်းသမားကြီးအဖြစ်မော်ကွန်းတင်ခဲ့တဲ့တောင်လူလေသမားရေးတော်ပုံကောင်းဆောင်ကြီးဆရာဆန်ကြဆုံးခြင်းနှစ်80ပြည့်အခမ်းအနားကိုပဲခူးတိုင်းတာဝတီမြို့တိရမင်္ဂလာဘုန်းကြီးကျောင်းမှာလွေမာလာ28ရက်နေ့ကကျင်းပပြုလုပ်သွားခဲ့ပါတယ်။ဆရာဆန်တသားများနှစ်80ပြည့်ဘုံပြူဝဲအခမ်းအနားမှာဆရာဆန်တသားပေါင်းများမိသားစုတခုအနေနဲ့ကျွန်တော်စကားပြောဝင်ရတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။နှစ်ပေါင်း80အတွင်းမှာပထမဆုံးတင်ကျင်းပတာဖြစ်တဲ့အတွက်တော်လိုင်းမှာပါဝင်ဆင်နွှဲခဲ့ကြတဲ့ခေါင်းဆောင်များနဲ့တကွာတပ်သားများအနေနဲ့ရောက်ရာဘုံဘဝကြီးမှာကျွန်တော်တို့ကိုစမ်းဆောင်နေတာကိုတာလို့အမှုတော်ကိုအနုမောဒနာများပြုကြမယ်လို့လည်းကျွန်တော်တို့ထင်ပါတယ်ဒီဘွဲမှာတောင်သူလေသမားနေအဖြစ်အရင်ကသတ်မှတ်ပေးထားတဲ့မလ2ရက်နေ့စာဆရာဆန်ကြဆုံးတဲ့နေ့ကိုသတ်မှတ်ပေးစီလို့ကျွန်တော်တောက်ဆိုသွားကြပါတယ်နောက်တစ်ခုကပါလဲဆိုတော့ဟိုသမိုင်းဆိုင်ရာအချက်ကလေးတစ်ခုပါဗျာအဲ့ဒါမှကျွန်တော်တို့ရင်ထဲမှာခံစားကျွန်တော်တို့ဆိုတာကဆရာဆန်နေသားတို့ကိုခံစားနေရတယ်ရင်ထဲကအကြည့်ကလေးတစ်ခုရှိတယ်အခုတော့ပြည်သူ့တော်ကိုယ်စားလက်ပါတယ်ဆိုတော့ကျွန်တော်တခါတည်းပြင်ပြပါမယ်အဲ့ဒါလေးလည်းဆက်ပြီးပါလွှတ်တော်မှာပြင်ပြပြီးပါလို့ဘာလို့ဆိုတော့1962ခုနှစ်မတ်လ2ရက်ဒီဟာခုနှစ်ဝင်ရတန်းပြီးရောအာနာပိနေနေပြဒါမှလည်းတောင်းလို့မနိုင်ဖြစ်သွားတယ်အဲ့ဒါကျွန်တော်နားမလဲဘယ်လိုကျေးဇူးတော်မူတဲ့မာကြီးဖြစ်ချင်းဖြစ်ချင်းဆရာဆန်စတော်လည်းနဲ့ဒီတနေ့တော့မဟုတ်ဆရာဆန်နဲ့ရဲဘော်ကြီးများကြာဆုံးတဲ့နေ့တွေဖြစ်တတ်ပါတယ်လို့ကျွန်တော်လွတ်တော်ကိုယ်စားလှယ်ညာကိုဒီညာနေတော့အလူးလူးပြင်ပြပါတယ်ပထမဆုံးအကြိမ်အဖြစ်မြို့ကလူငယ်တွေစုပေါင်းပြီးပြုလုပ်တဲ့ဒီစွန့်ကြွေးလူခန္ဓာကိုမနေ့9နိုင်ကနေနေ့လယ်12နိုင်အထိကျင်းပပြုလုပ်ခဲ့တာပါဒီပွဲကိုနိုင်ငံရေးကောင်းဆောင်တွေဂလုံမျိုးဆက်မိသားစုဝင်တွေတောင်ဦးလယ်သမားတွေလွတ်တော်ကိုယ်စားလှယ်တွေနိုင်ငံရေးပါတီတွေနဲ့ဒေသခံတွေပါအဝင်လူဦးရေ900ကျော်လောက်လာရောက်ခဲ့ကြတယ်လို့လည်းသိရပါတယ်ဒါပေမဲ့ဒီနေ့အောင်ပွဲရလေးပါဆရာဆန်မြို့မနေ့အောင်ပွဲရပြည်သူလူထုရဲ့အောင်ပွဲရအောင်ဒီကနေ့ဆရာဆန်အထိမ့်မှကိုဘူးရဲ့နေကြီးပါကျွန်တော်တို့တိုင်းပြည်သူအားလုံးသာဝင်နေတဲ့ဒေသနာပါဝင်ပြည်သူတရားလမ်းသာညီညီညွတ်ညွတ်နဲ့အဲ့ဒီအောင်ပွဲကိုအရာယူကြပါစို့ဆိုတဲ့အဓိဋ္ဌာန်ပြုကြပါပြုကြရအောင်လို့လို့ဒါကြေညာလိုက်ပါယူသည်တပါ့ဒီဘွဲမှာဆရာဆန်အတွက်ကိုပြုကြပြတွေကိုရွတ်ဆိုခဲ့ကြသလိုအမတ်တရားကြောက်တိုင်ကိုလည်းစိုက်ထုတ်ခဲ့ကြပါတယ်ဆရာဆန်ရဲ့ဒီတော့အညာရဲ့မတ်တန်ကြီးချက်တိချမ်းသာတန်တန်သာအကြီးရှာပါတော့နှလုံးသားကနာနာရဲ့အတိတ်ကိုမြင်အောင်ကိုလိုနီကအင်္ဂလိပ်ဆိုးရွားကိုတော်လှန်ခဲ့သူဂလုံရသာဘွဲခံဆရာဆန်ဟာ1932ခုနှစ်နိုဝင်ဘာလ28ရက်နေ့မှာကျိုးပေးကွက်မြတ်ခံခဲ့ရတာပါဒီဘွဲဟာတောင်ဦးလယ်သမားရေတော်ပုံခေါင်းဆောင်ဆရာဆန်နဲ့အတူလက်ချက်အင်္ဂလိပ်ဆိုးရွားရဲ့ကျိုးမိတ်ပေးခံခဲ့ရတဲ့တော်လှန်ရေးသမားတွေကိုအမှတ်ရစေဖို့အတွက်လည်းဖြစ်တယ်လို့သိရပါတယ်တစ်ဆက်တည်းမှာပဲဆရာဆန်ကြဆုံးခြင်းနှစ်80ပြည့်အထိမ့်မှတ်ခမ်းနားကိုရန်ကုန်မြို့မြတ်တကုံမြို့နယ်ကမကွေးကျောင်းတိုင်းမှာလည်းကျင်းပပြုလုပ်သွားခဲ့ကြပါတယ်ခင်ဗျာဘုရေသဝါနန္ဒလေးတော်နာပဗုဒ္ဓမာမေကိန်းခေနဝိညူရေဥပ္ပေယောသုကိဏဝ